တမီးနာမည်ကတမီးနာမည်ကကာလီလဲလူမြေကန်ဒီရောနုနဟုတ်ပြီတမီးငယ်စဉ်ဘဝမှာအကြောင်းလေးနဲ့ပြောပြပေးပါလားငယ်စဉ်ဘဝမှာတမီးနှစ်နှစ်သားအရွယ်မှာလူပဲအမျိုးတယောက်ရဲ့ဖြစ်စီချင်းခံရဘူးအမျိုးတယောက်ရဲ့ဖြစ်စီချင်းခံမတိန်ချင်းတာပါတိန်ချင်းတာအမျိုးတယောက်ကတမီးကိုမတိန်ချင်းတာဟုတ်ပြီအဲ့ဒါနဲ့တိန်ချင်းပြော6နှစ်9နှစ်ရောက်တဲ့ခါမှာတမီးတို့ကသူများအိမ်မှာတက်နေဟုတ်သူများအိမ်မှာတက်နေရဲ့ချိန်မှာငားနေတဲ့ဘဝငားနေရဲ့ဘဝပေါ့နော်ငားနေရဲ့ဘဝမှာဒီဒီဆက်ကိစ္စအကြောင်းဒီဒီကိစ္စအကြောင်းကိုအမျိုးအဲ့ဒီအိမ်ရှင်ရဲ့သားကအမျိုးတယောက်နဲ့အဲ့လိုလုတ်ခိုင်းတာပေါ့နော်ဟုတ်ပြီအဲ့လိုမျိုးတယောက်နဲ့မကောင်းတာလုတ်ခိုင်းအဲ့ဒီအဲ့ဒီတော့ကိစ္စအကြောင်းအတက်ဘယ်လောက်လဲအဲ6နှစ9နှစ်ဆရာအော်တမီးအမျိုးနဲ့သူတို့လည်းကြည့်ရှင်တော့သူတို့ကြည့်ရှင်တော့မဟုတ်ပါตัวไอ้ดิอမျိုးก็เลยตินไปได้ยောက်จ้าเลี้ยงก็เลยตินไปได้ตะมี้ก็เลยตินไปได้อ๋อไม่กล้าน่ะตกไปเลยเอลออ๋อดิตินไปไปมาลุกขึ้นเลยไม่กล้าเนี่ยนี้ล่ะเอ๊ะๆเอ๊ะๆไอ้กิษาบ่เออครับพี่เอลอตินพี่แล้วลุกขึ้นอ๋ออเอลอลุกขึ้นในคราวมาตะมี้รู้ว่าดิเงยดิสรว่าอเปออเปอตันมั้ยโอเคอเปออเปอตะบ้อเนี่ยลุกตาบ่เนาะอืมအကောင်းနေဆိုတဲ့အရာအေးကလေးကနေဟာဒီဟာအရန်ကောင်းနေဆိုတာအဲ့ဟာဝင်သွားရင်တနေ့ကျတော့အမေကတည်သွားတဲ့ခါမှာဒီအဲ့ဒီယောက်ျားလေးကိုပေါ့နော်သူ့ဆုံးမပေါ့တနေ့တော့ဆုံးမဘာဖြစ်စေသူကယောက်ျားလေးဆိုယောက်ျားပဲလိုတယ်ဆုံးမအေးအေးဟုတ်ပြီယောက်ျားကိုသူ့ရဲ့လင်တန်ပါပေါ့နော်သူဓာတ်နဲ့ပေါ့နော်အဲ့လိုခုတ်ပြင်းမယ်ခုတ်ပြင်းမယ်အဲ့လိုဆုံးမရဲ့နောက်ပိုင်းမှာမဖြစ်တော့နော်အဲ့လိုအဲ့ဒီတယောက်နဲ့မဖြစ်တော့အမျိုးနဲ့မဖြစ်တော့ဘူးဖြစ်တဲ့ကမှာအသက်ရရောက်လာအသက်ရမရောက်ခင်မှာဒီလိုပြောချင်နေရကျွန်တော်အဖေကတမီးမေကတော့မိမနှယောက်မြောက်ဖြစ်သွားတာပေါ့နော်ပြောမယ်ဆိုရင်ကဲဒီကနေတော့မိမနှယောက်မြောက်တော့မဟုတ်ဘူးပေါ့နော်ဒီအဲ့လိုဖြစ်သွားပေါ့နော်ဆက်ဆက်ချင်းမှာသူကမိမတယောက်ယူတဲ့ခါမှာအမကိုမွေးပြီးတော့ရက်သားပဲရှိသေးရှင်ပျောက်သွားပေါ့အမိုင်းအမိုင်းအမေကပျောက်သွားတဲ့ခါမှာအဖေကဒီကလေးအတွက်ပေါ့နော်မိခင်လိုတယ်မိခင်လိုဆိုတော့အမေကိုတောင်းဖို့ဖြစ်လာအမေနဲ့အဖေကတဝင်းခွဲအော်တဝင်းခွဲအမျိုးတွေပေါ့အမျိုးတွေဖြစ်တယ်ပေါ့နော်အမေနဲ့အဖေကနှစ်20လောက်ပါတယ်အတက်ကလည်းအော်ဟုတ်ပြီတော့မကြိုက်ဘူးလေနော်အမေကလည်းထွက်ပြေးတယ်ထွက်ပြေး3နှစ်လောက်ထွက်ပြေးတယ်နောက်ဆုံးကျတော့လုံးဝမလွန်ဆန်နိုင်ဘူးကောအမေကလည်းမောင်မထဲမှာ17ယောက်ထဲမှာငယ်ဆုံးဆိုတော့ကြောက်တယ်လေနော်မောင်မလည်းရမ်းကြောက်တဲ့ခါမှာနောက်ကျတော့ယူဖြစ်သွားပေါ့ယူဖြစ်တော့ကအမေနဲ့အဖေကမချစ်ကြဘူးမချစ်ပဲယူကြတယ်အမေကအဖေကိုရမ်းကြောက်တယ်အဖေကလည်းအမေကိုနိုင်ကျင်တယ်ဟင်ကျတော့ကျွန်တော်တို့ဘဝမှာကွာဟိုမိဘမေတ္တာဆိုမခံစားရဘူး။ဟုတ်ကဲ့။တော့အဖေကလည်းအမေကလည်းအဖေကိုချီနှောင်နေရန်နာကြည့်ရပါဘူး။ဆိုတော့မုတ်ဆူဘူဟုတ်ကဲ့။လီတယောက်အင်းဆိုတော့ရန်နာကြည့်ရဆိုအမေကအဖေကိုချီနှောင်နေ။အေးဟုတ်ပြီ။အဖေကလည်းမယုံနိုင်ချင်းဆိုတော့ကျွန်တော်တို့ဘဝမှာချစ်ချင်းမေတ္တာဆိုတာလည်းဘာမှမတည်ဘူးကွာ။ဟုတ်ကဲ့ဟုတ်ကဲ့။မေတ္တာဆိုဆံငတ်တယ်ကွာ။ဟုတ်ကဲ့ဟုတ်ကဲ့။အဲ့တော့အဲ့လိုနဲ့အသက်ကြီးလာတဲ့ခါမှာဒီ16နှစ်18နှစ်ရောက်လာတဲ့ခါမှာရန်ကုန်ရောက်သွားတော့ရန်ကုန်ရောက်သွားတဲ့ခါမှာဒီကျွန်တော်လာဂီတာလာတင်ပေးတယ်တယောက်ကတော့အဲ့ဒီတယောက်နဲ့ချစ်ကြိုက်သွားပေါ့နော်သူကအရန်အချစ်ငတ်တယ်ကွာနော်အဲကိုကအချစ်ငတ်တယ်လည်းငတ်တယ်ငွေတော့အဲ့ဒီဟိုဟိုလီကိစ္စလည်းကိစ္စကလည်းကောင်းတယ်လို့ပဲထင်တာအတွေ့အကြုံကရထားတော့အတွေ့အကြုံရထားတယ်နောက်ပြီးတော့ဘာမှလည်းအဲ့ဒီအရာကိုဘာမှမဟုတ်ဘူးသူတို့မားတယ်မားတယ်ဆိုတော့မတည်ဘူးအေးကောင်းတယ်ဆိုပဲတည်တယ်အရသာကောင်းတယ်အဲ့လိုပဲတည်အဲ့ဒီလင်ကိစ္စကြောင့်ပေါ့နော်အဲ့ဒီချင်းရောက်အဲ့ဒီတယောက်နဲ့ဆက်ဆက်ချင်းမှတော့ဂီတာတင်တာဂီတာတင်ပြီးတော့ချစ်သွားပါတော့ချစ်သွားတဲ့ခါမှာကိုကချစ်သွားကောင်မင်းကလေးဆိုပေးရှင်စိတ်ပါတော့သူကတောင်းရင်ကိုကပေးရကောပေးရဆိုဒီဥစားကောင်းတယ်ပဲထင်ထားနေရဲ့မိုင်းဆက်ကနေနောက်ပြောလဲအဲ့ဒီငွေတော့ကမကောင်းတဲ့ကားလဲအဲ့ဒီအိမ်ကလည်းပြရလဲနော်ကြည့်ခဲ့ဘူးတယ်ဆိုတော့ဘာမှမဟုတ်ဘူးဒါ easy going ဒီစားအလကားပဲဒါလူတိုင်းလုံးနေကြလူတိုင်းလုံးနေကြဆိုမှနော်တဘဝပေါ့တဘဝပဲလို့ထင်ခဲ့တာပေါ့နော်အဲ့နဲ့အဲ့တယောက်နဲ့အဲ့လိုမားမားသွားတာမားကြလာချိန်ဖန်များတာသူကစပီးဝတ်သွားတဲ့ခါမှာဟုတ်ဟုတ်ပြစ်သွားပြစ်သွားပါတော့သူကတယောက်လိုက်ရှာလာတယောက်ပြီးတယောက်လိုက်တွေ့ပြရတဲ့ခေပေါ်မှာသူကခံစားပါတော့ငါဘွားပျက်စီးပြီငါဘွားပြီးပြီငါ့ကိုဘယ်သူမှလည်းချစ်တာလည်းမဟုတ်ဘူးအသွားပြီဆိုတော့ငါဘွားပြီးပြီတဲထဲယူတယ်ဘာမှယူကျုံလို့မရတော့ဆက်ပြတ်တက်သွားပြီအဲအဲအဲ့လိုပေါ်တော့ကိုဘွားအဲ့လိုအဲ့ဒီစိတ်ဝင်သွားပြီငါ့ကိုငါပါဘာမှရှိဆက်လို့မရတော့ဘူးတန်ဖိုးမရှိတော့ဘူးတန်ဖိုးမရှိတော့ကိုကတန်ဖိုးမရှိတော့ခံစားရတယ်တန်ဖိုးမရှိခံစားရယူတို့ခံစားရအယူနေမြည်တယ်မှာယူတို့ယွန်းတို့ပေါ့ယွန်းလဲယွန်းနေယူလဲယူရယ်ကြောက်လဲကြောက်တယ်လူတော်လဲမတူရဘူးအဲ
တငယ်ချင်းတယောက်ထားမယ်ဆိုရင်သူအနောက်ကနေပဲเนาะအေးပေါ့အေးပေါ့ခါပါလို့ပြောရှင်းချက်ကြောင့်နေပဲအသက်ရှင်လာငါ့ကိုကိုကိုမလုံတော့လုံလုံတော့ဟုတ်ပါဘူးစိတ်မလုံတော့ငါ့ကိုဘသူကဘလို့ကြည်နေတယ်ဘလို့ပေါ့เนาะဘသူကအထင်သေးနေလဲဆိုတော့ဘသူအထင်သေးနေဒါပဲခုထဲမှာမကောင်းတဲ့ mindset တွေပဲเนาะအနုလက္ခဏာတွေပဲအကုန်လုံးတစ်ခုပြီးတစ်ခုဝင်လာဟုတ်ကဲ့အဲ့နဲ့တယောက်ပြီးတယောက်တယောက်ပြီးတယောက်မှာတော့အဲ့နဲ့ဘယ်နှစ်ရောက်မှာပြီလဲဒီ30မပြည့်ဘူးစီ30နီးပါ30နီးပါပါတော့သူကယောက်ျားကြီးအချမ်းများတော့ဟုတ်ပြီအများများသွားတဲ့ခါမှာကို့ဘောအတက်တာမှာလူပြောပလေတီချင်းစိပေါက်လာတီချင်းစိပေါက်လာအေးတီချင်းစိပေါက်လာတဲ့ခါမှာလုံးဝနေလို့မရတော့လောကမှာလေးစမအသက်ရှင်လို့မရတော့ဆက်လက်ရှက်တယ်ကြောက်လဲကြောက်တယ်ယွန်းလဲယွန်းတယ်လွတ်လဲမလွတ်မြောက်ဘူးအိတ်ခဲကနေဟုတ်ပြီကဲလူကလေကဲကြက်စုတ်ဘလူးလည်းမတီးဘူးကွာတော့ကနေလွန့်ထွက်ချင်တာကွာဟုတ်ကဲ့ဟုတ်ကဲ့တီးချင်တာပဲတီးရဲ့အဲ့ကိုကိုကိုတက်သေးဖို့ကြိုးစားလာတော့ကိုကိုတက်သေးသက်စီတော့စီတော့သက်စီသက်စီသက်စီအော်ဆိုက်ကဲစီသက်စီလေးလေးဆိုက်ကဲစီပြီးတော့စီတော့အဲ့လိုအဲ့မတော့ခင်မှာတော့ဒူးထောက်ပြီးတော့လေတော့ဖျောက်ကိုအရင်တောင်းပန်တီးရင်လည်းငရဲတော့ရမှာလဲကြောက်တယ်လေအဲ့ပြီးတော့ဖျက်ခင်တမီမလွတ်မြောင်းနိုင်လို့လုံးဝခံစားလို့မနိုင်တော့လို့အရင်နာကျင်နှုံးလို့အမိတို့လို့တော့ဘာဆိုတော့အဲ့လိုသူတောင်းပြီးတော့တောက်တာဟမ်သစီတောက်တဲ့နေမတည်ဘူးလေဆီအောင်ရောက်လာဆီအောင်လည်းမရောက်မရောက်အေးဟုတ်ပြီအဲ့ဒါနဲ့မတည်ဘူးအဲ့ဒါဗမီတုန်းတဲ့တပူးကောင်တောက်တပူးကောင်တောက်တာနှခါအဲ့လိုမျိုးရှိခဲ့အဲ့ဒါမျောပဲမျောတော့ကသူကကိုကမလုံနိုင်တာပဲဖြစ်သွားတယ်အဲ့တော့အဲ့လိုတောက်အဲ့လိုတောက်ပြီးတော့အဲ့လိုသွားအဲ့နောက်ပိုင်းလည်းတော့မတီလဲမတီဘူးစမာတော့မယ်ဘယ်လိုဆိုလို့လွတ်လွတ်မြောက်လွတ်မြောက်ဘူးယောက်ျားနဲ့စမာတော့မယ်စမာတော့မယ်ဟုတ်ပြီစမာတော့မယ်စမာနောက်တနေ့ကျတော့ဘယ်ပြောမလဲဖခင်အားသခင်ကိုရှာတာပေါ့နော်ငါ့ကိုလွတ်မြောက်ချင်ပြီးနိုင်တယ်ဘယ်မှာလဲတင်တန်းနေတဲ့တစ်ခုပြီးတစ်ခုလိုက်တက်တယ်အဲ့ဒီ chance နှုတ်ပတ်တော့တင်တန်းနေတစ်ခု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 လိုက်တက်တယ်မလွတ်မြောက်လွတ်မြောက်ဘူးမလွတ်မြောက်တဲ့ချိန်မှာစူတောင်းနေပေါ့နော်ဖျားခင်ကိုရန်ကုန်မှာပဲအဲ့ဒါတက်စူတောင်းဖျားခင်ကိုတနင်္လာအင်္ဂါပေါ်တော့ကြာတာပဲတောက်ချက်စနေနော်အဲ့ဒီ United Worship ဆိုဆောင်းဆိုဆောင်းတလောက်အထူးရှိရှိအဲ့ဒါကက်ဆက်ဖုန်ပြီးတော့စူတောင်းတာပေါ့နော်အာစူတောင်းနေချီးမွမ်းနေစူတောင်းနေချီးမွမ်းနေကြမ်းစာဖတ်တဲ့ဒီဓမ္မတိကျမ်းဘယ်နှခေါက်လဲမသိဘူးထောက်တော့ပေါ့ဖဲဖဲဖဲနေစနေနေ့ရောက်လာတဲ့ခါမှာဖျားခင်ကအိမ်မက်ယူပါယူမှာစကားပြောတာဟုတ်ပြီဒါပေမဲ့အဲ့ဒီအောင်အိမ်မက်လို့မသိဘူးတကယ်လို့သင်ခင်အဲ့တော့စကားပြောတဲ့ခါမှာအဲ့ဒီအချိန်မှာဒီနောက်ဆုံးတော့ကလာဟုတ်တယ်အဲ့ဒီအချိန်ကမိုးကျိုးတွေတကုံပြစ်ပြီးတော့လက်စစ်တွေလက်ပြီးတော့အဲ့လိုလေတစ်ခါပါလုံးမိုးတွေရွာအဲ့လိုမျိုးမုန်တိုင်းကြားတယ်ဟမ်တန်နေရဲ့အချိန်မှာမိရစပိန်တစည်းနဲ့အဲ့မှာဘေးနားမှာတငယ်ချင်းတယောက်ပါဘယ်တငယ်ချင်းလည်းတော့မတီးတော့တငယ်ချင်းတယောက်ကတော့မဲလို့ဖျားတယ်ကျွန်တော်တကူကိုရောက်တွန်းပြီးတော့လာစပိန်ကိုမိုးတွေရွာပြီးမိုးတွေဆွေးဆဲမှာတွန်းပြီးတော့လာတဲ့ခါမှာအဲ့နဲ့ပြောတငယ်ချင်းတယောက်အဲ့ဒီတငယ်ချင်းကငါလိုက်တော့ဘူးလေဒီပွဲသွားမယ်လေပြပွဲစားသွားမယ်လို့မှပြောရှိရတယ်ဟုတ်တငယ်ချင်းတွားရအောင်ဖျောက်ကိုတကူးခွေအောင်ဒီကာလာရမ်းစိုးရုပ်တဲ့ကာလာလာခဲ့ပါတချင်ဒါပေမဲ့ तू ကသွားမယ်တဲ့ဟုတ်ကဲ့သွားလိုက်ပြီသူလည်းကွဲရွားရတဲ့နည်းဟုတ်ပြီခွေရတနည်းအဲ့ဒီတွိုင်းတွိုင်းနေတယ်အဲ့ဒီတောင်တန်းရှိတယ်အဲ့မှာတံသားရှိတယ်အဲ့မှာရေချောင်းရှိတယ်အဲ့မှာတမီတံသားပေါ်မှာရောက်သွားတဲ့အချိန်မှာတမီဒူးထောက်ချလိုက်ဒူးထောက်ချရအတကုံမူတာဘလို့ဆိုလွမြောက်ချင်တာလေးတော့တကုံမူပြီးတော့ဖျားသခင်တမီဘာဖြစ်လို့ပြစ်ထားရလဲတမီဘာလို့မကယ်ရလဲတမီဒီမှာနေချင်တော့ဘူးနော်ဖျားသခင်တမီကိုတမီအသက်ကိုရုပ်သိမ်းလိုက်တော့တစမတမရှင်ချင်တော့ဟုတ်ကဲ့ရုပ်သိမ်းလိုက်တော့ကိုတော့ဟုတ်ကဲ့တမီမနေချင်တော့ဘူးတမီဝိညာဉ်အရန်နာနေပြီပေါ့ဆရာပေါ့ဟိုကပေါ့ကျိုးပဲကြည်မွားတဲ့နှလုံးသားနဲ့ကျိုးပဲကြည်မွားနေပြီလုံးဝရဆရာမရှိဘူးအဲ့ဒါနဲ့ဖျားဆူတောင်းတာဆူတောင်းလာဟုတ်တယ်ဆူတောင်းဆူတောင်းပြီးတော့ဆူတောင်းဆူတောင်းလေးကောအဲ့ဒီအချိန်မှာဖယားတန်ရောက်လာအေးအဲ့ရယေရှုဟုတ်တယ်အဲ့ဒီပြားလေးကျန်ကတင့်မှာတမုတ်တရားတန်တမုတ်တန်လူပဲဝိုးဝိုးကပါလုံးကြားတဲ့တန်ကြောက်စရာကြီးအဲ့တော့တမီးကကြောက်တယ်အပေါ်မကြည့်ရဘူးသူတုံပြီးတော့ကြောက်ပြီးတော့အဲ့လိုဖယားခင်ကဘာစကားပြောလဲတမီးငါတမီးဘာဖြစ်တာလဲဖယားမတီးလို့မဟုတ်တီးအေးတီးတယ်ဘာဖြစ်တာလဲဘာဖြစ်ချင်တာတမင်းတတ်မီးလားတမင်းတတ်မီးလားဟုတ်ပြီအဲ့နဲ့ကိုတော့တမီးဘာကြောင့်ပစ်ထားရလဲတမီးဘွားဘာလို့မကယ်ရလဲတမီးဒီမှာဆက်မနေချင်တော့ဘူးနော်တမီးတက်ကိုရုတ်သိမ်းလိုက်တော့နော်ဟုတ်ပြီဒုံးဝနေလို့မရတော့တီပဲတီချင်ဟုတ်ကဲ့ဟုတ်ကဲ့တင်းရုတ်သိမ်းပါကိုတော့လို့ပြောဖျက်ခင်ကယေရှုကပြောရတော့ငါတမီးလေနေ့ငါအမျက်ဆုံးချိမြောက်ပြီးပြီလေအမျက်ဆုံးချိမြောက်ပြီးပြီအမျက်ဆုံးချိမြောက်ပြီးပြီပြီကိုတော့ဟုတ်ပြီအမျက်ဆုံးချိမြောက်ပြီးပြီဆိုရင်ဘာ
ဘာလို့ရမလဲပေါ့နော်မိသက်သက်ချင်းချင်းတော့ဘူးဘာကြောင့်ဒီလိုဖြစ်တာလဲဒီလိုဖြစ်တာဘာလို့ရမလဲဘာဆက်လို့ရမလဲဟုတ်ပြီဘာဆက်လို့ရမလဲလို့ပြောရတော့အချိန်တိုင်တည်မယ်အချိန်တိုင်တည်မယ်အချိန်တိုင်တည်မယ်အမြင့်ဆုံးမတမီမင်းကိုအမြင့်ဆုံးချင်းမြောက်ပြီးပြီးပြီးအချိန်ထားပြီးပြီးအချိန်ချင်းတိုင်ရင်တိမယ်ဟုတ်ကဲ့โอเคအဲ့တော့ sign up ဖြစ်သွားပြီပြီးတော့အတန်ကတိတ်သွားပြီတိတ်သွားပြီတိတ်သွားကွာဟာငေါ့ဘာလို့ဖျားစကားမပြောရလဲအရန်ပျော်ခဲအဲ့ဒီရဲ့ဝမ်းမြောက်မှုပျော်ရှင်မှုကဘာနဲ့မှမလဲဘာနဲ့မှလဲလို့မရအခုချိန်ကြီးအဲ့တော့မတ်တာ10နှစ်လောက်ရှိပြီဟုတ်ကဲ့ဟုတ်ကဲ့တော့ဘာနဲ့မှလဲလို့မရအာတာဘာလို့တိတ်သွားရလဲဆိုတော့တမီးကဘောင်းကင်ကိုမောကြည့်လိုက်တာမောကြည့်တဲ့အခါမှာမာရီကိုတွေ့တာမာရီဆိုတာဒီရုပ်ထုလဲမာရီလဲမဟုတ်ဘူးနော်ဆရာအဲ့ဒီမာရီအရန်ချောတယ်မာရီဆိုတာယေရှုအမေမာရီနော်အရန်ချောတယ်တော့ဘလို့အရန်ချောပြီးတော့ तू ကပြုံးပြသည်ကို तू तू ကပြုံးသွားရင်တမီးရဲ့စိတ်ကိုရှင်လန်းစေတယ်ပြုံးတဲ့ဟာတမီးဘွားကိုဘာကိုအဲ့ချိန်မှာရလိုက်လဲဆိုရင်လုံခြုံမှုလုံခြုံမှုနောက်ပြီးတော့ဟာအတ္တအတ္တတော့အတ္တသားဆိုတာရလိုက်တာဟုတ်ကဲ့ဟုတ်ကဲ့နော်အတတတတဆိုရလိုက်တယ်တော့ငါအတန့်ရှင်းတယ်ဆိုတော့အဲ့ဒီမိုက်ဆက်ဘလို့ဆိုမာရီမာရီကအရင်တန့်ရှင်းလို့ကျွန်တော်ပါတယ်ဟုတ်တယ်အဲ့တော့ तू အဲ့လိုပြုံးပြရယ်ပြုံးပြပြောတမင်းမြင်းနဲ့ကင်ရယ် REVIT ရယ် Victor ဆိုရယ် Cross Blue ကို तू ကပြစ်လိုက်တာပြစ်ပြတမင်း तू ကကောင်းကင်မှာလေနော်ကောင်းကင်မှာအဲ့လိုပဲရက်နေပြတဲ့တမင်းဖမ်းလိုက်ကောင်အဲ့ရနိုးသွားတာအဲ့နိုးသွားကတမင်းထလိုက်ကောင်ငါဘေးနာနော်အမရယ်အကုန်လုံးဟင်းမင်းဖျားတယ်မကြောက်တာโอ้ตะกะบาลงจ้าได้ตันมีไม่จ้าจ้าวล่ะลูกเปียตัวตะเตี่ยวมาไม่จ้าวนี่เว้ยเปียวเลยอ่าเลยไม่เสียไอ้นี่นอกไปเลยมาตีด่าเว้ยอ๋อตัวสมาลูกเยชูอตันจ้าไปเนี่ยมาตีด่ามาตีอ่ะเว้ยมันลุ่มหยอกตีอยู่เสียเออครับพี่สมาสมาสมาเนี่ยอ๋อไอ้นี่เยชูอตันจ้าไปนอกไปมามาด่าอ่ะทิ้งไล่ด่าโกโก้อ๋ออ๋อดีง่ามาพะยาอตันยะเลยสอวิญญาณหยอกไล่ล่ะวิญญาณเนี่ยตั้วณีได้ไอ้อย่าวิญญาณหยอกยังเสิมวนซาได้ก็มาဒီရန်ကုန်မှာဒီဝိညာဉ်နဲ့တွားပြီးတော့တကယ် strong ဖြစ်တဲ့နေရာကြောက်သွားတယ်။ရောက်သွားတဲ့အခါမှာသူတို့မှာအမျိုးနဲ့ social နာတွေအမျိုးတော့ prophet မြင်တာတွေအများကြီးတွေ့ရတယ်။ဒါပေမဲ့သူတို့မှာလည်းလွမြောက်ခြင်းမရှိတာကရကငိုဆဲတာကွာလွမြောက်ကောင်းတဲ့စကားတွေအဲ့လိုဆဲတာတွေသောရထွက်တာတွေအဲ့လိုရန်တွေ့ရတဲ့အခါမှာကိုကိုလည်းကိုကိုလည်းတွန့်တက်ပြီးမဲ့လူမရှိဘူးကွာ။လူတိုင်းမပြည့်စုံဘူးလို့ပြောမဲ့လူလည်းမရှိဘူး။အဲ့တော့သူကနားမလည်ပြီးနေ။ဒီနေ့ကျတော့သူမျိုးအဲ့ကောင်မလေးတယောက်အမြင်နဲ့ရန်ရှာကွာကိုကိုကကိုကမလွမြောက်ကွာဆိုမလုံပါဘူးဆိုနေမှာပဲ။အမြင်နဲ့ဘယ်လိုပြောမလဲ။ရန်ရှာတာ။ရန်ရှာတာတိတယ်စကနိုင်ထိုးတာလေးမဟုတ်တာကိုလည်းလူအကွက်ဆင်ပြီးပြောကွာ။အရန်တော်တာထက်လား။လူကလွမြောက်ချင်လို့လာပါတယ်ဆိုနေမှာပဲ။အဲ့နဲ့တမီးကတပစီကံမျိုးသူရိုက်တော့ဟုတ်ပြီအဲ့ဒါနဲ့တကယ်လို့ရိုက်မှာမဟုတ်ဆီပြင်မလားစိတ်ဆိုးတယ်နော်စိတ်ဆိုးတယ်နော်ပြတ်ချင်တာအဲ့နဲ့ရိုက်တော့လို့အဲ့နဲ့ကောင်လေးတယောက်ကတမီးလက်ကိုဆွဲပြီးတော့ तू အဲ့လိုဆွဲဆန်းလိုက်တဲ့ကောင်အိုးပဲဒီအဝေးတယောက်သွားအဲ့နဲ့တမီးစိတ်နာတော့ငါ့ကိုဒီလိုလုပ်တယ်ဘောနော်ငါကလွမြောက်ချင်လို့လာတော့နော်ငါတော့တလောက်ကြီးစပါဝင်စကတ်တဲ့အရာတခုကိုသူတို့ကငါ့ကိုဘာဖြစ်လို့ငါဘက်မှာပါကြတယ်သူကတမီးဘက်မှာပါအောင်ကောကိုကိုကတင်ငယ်သူညာအပြစ်တင်တာပဲကိုပဲခံစားနေရတာကောနောက်ဆုံးတော့အဲ့မှာထပ်သွားထပ်ပြီးလားထပ်ပြီးရဲ့တိတ်လေးထွက်ပြီးသွားဟုတ်ပြီဟုတ်ပြီသူတို့မတီးချော6လလောက်ဆက်ကတ်ခဲ့အေးဟုတ်ပြီဟုတ်ပြီအဲ့ပေါ်ထွက်ပြီးတဲ့ခါမှာအဲနောက်ပိုင်းလည်းဘယ်ပြောမလဲမားတာပေါ့နော်အဲ့ဒီအချိန်မှာရှိရဲ့ခါမှာမမားအဲ့ဒီနောက်ပိုင်းရောက်တဲ့ခါမှာဒီမိဘမဲ့ဒီဟာတစ်ခုရောက်သွားပေါ့နော်အဲ့မိဘမဲ့ကတမီးကအောင်းငါဒီစိတ်လီနေရပေါ့နော်စီးရင်အလုပ်တစ်ခုရှိရင်တော့ပြောမယ်ထင်တယ်ဆိုမှမိဘမဲ့တဆက်ကတာတဆက်ကတာတဆက်ခဲ့တဲ့ခါမှာအဲ့မှာကိုကလူမြောက်ချင်တော့အဲ့မှာဆရာတယောက်ပေါ့နော်နှုတ်ကွက်တော်လာပြောရဲ့ဆရာတို့ရှိတယ်အဲ့အဲ့ဆရာပြောတဲ့နှုတ်ကွက်တော်ကလေဖျားခင်ကြီးရဲ့နှုတ်ကွက်တော်ကသူဆန်းတယ်တမီးကတူတော့တမီးကစိတ်ဝင်စားအော်ဒီဆရာမှာငါ့အဖြစ်ရှိမှာပဲလူမြောက်ချင်စကားရှိမှာပဲဆိုပြီးမှတမီးကအဲဘယ်လိုပြောမလဲ तू ကตุ๋ยไงเนี่ยลาปิ๊ดตะเป็ดมาตะคาลาปิ๊ดเลยตะมี้คนนี้ได้ตุ๋ยไอ้ยောက်ตัวละตุ๋ยยောက်ตัวได้คําตุ๋ยโตมี้อ่ะยินพ่นเนาะฮ่างาบัวอลุพี่แกอลุพี่แกตุ๋ยตุ๋ยเล่มะลุ่มยောက်ได้ลูกเออตุ๋ยไม่ก้าวน่ะตะมี้น้องมาตีเออตุ๋ยเล่แม่มาเตี่ยวไปเตี่ยวไปอยู่ล่ะเนาะเออตุ๋ยเล่มะลุ่มยောက်ได้ลูกเตี่ยวเพชรเจ้าโหตะมี้อ่ะตุ๋ยเสียลุ่มยောက်ชินตุ๋ยมาชื่อมาเบ้สมมาอภิชาปิ๊ดยินพ่นได้คําตุ๋ยซ้าเสียผิดตัวเออจ้ะตุ๋ยมานี้ปี้อ่ะปู่ม้ามาบ่เห็นมั้ยล่ะကြာယောက်ျားလေးဆိုတော့အာတမီးရဲ့သူနဲ့မာတော့မာတော့သူ့မှာကလေးတွေလည်းရှိတယ်သူရဲ့သူနဲ့တမီးမာတော့အဲ့ဒီအချင်းဆက်ပြီးဒေါရအရန်ကြီးတော့သူကလည်းဒေါရအရန်ကြီးလို့ပြောအော်အဲ့ဆရာကအေးဒေါရအရန်ကြီးတာကြီးရ
กูเสร็จลาไปบ่ตะบี้สิมาเอ้าตกเสียไอ้เสียอะยินน้ออะลุเมียวดูตาไม่จิวอะเท่มาไปติ่งทาเอ๊ะだแม้ไม่ปอกกวยตัดบ่だแม้ไอ้เสียเนี่ยผิดตัวในรอบไปมายังปอกกวยตัดตะบี้รู้หัวบ่เนาะตะตาเลยผิดตัวในตะบอบ่เนาะตุเสียวิญญาณกูเสร็จลาได้เอ้ยหอบไปเอ้อล่ะเนี่ยยังดอรอถั่วตัวไปแล้วเอ้มาดิเอ้นอกไปตะยอก2รอบมี2รอบล่ะไม่ดี2รอบล่ะไม่ดีแต่ไอ้นอกไปไอ้หลูมามาพี่ฮ่างาลุ่มยกฉิมีดีอ่ะนี่เนาะพระคินอาจารย์ก็ชื่อไปบาช่าง้อโอ้ฉิงตันติมั้ยပြောပြီးတော့ลุ่มยกล่ะเนี่ยอืมอ่ะมันลุ่ดတော့ဘူးลุ่ดတော့ဘူးဆိုมาเลยสุเพชชะเลยだใบแม้กูอ่ะกูก็เลยผีตัดเลยสิดีมั้ยล่ะไอ้ไอ้เกษาโอ้เลยเอ๊ะๆสึกจั่วละยอกจ้าลีนี่มันตั้วฉินเนาะเอ๊ะดีๆสึกจั่วละกูก็ผีตัดละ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 ตะยอกတော့ตูอ่ะตื่นไปอ่ะไอ้โหลตะชิ้นนี่ไอ้ตะชิ้นมาไอ้สึกไอ้โหลမျိုးนี่ไอ้เอาต้นท้าถองมีในคําอ๋อตัดตัวละกูผีตัดตัวแค่เนี่ยอันนั้นงาไอ้โหลเสร็จตั้วนี่แล้วไปงาตามลุชินเนาะบุเนาะลุชินเนาะบุโลกุกุๆทิ้งนี่ปูซูชินล่ะอ๋อๆๆだแม้ยอกจ้าลีนี่ไม่ต้องมาတော့ไอ้โหลမျိုးนี่ซะไอ้โหลမျိုးผิดไอ้โหลผิดแท้คํามาบ่เลยจ้างสาผัดจ้างสาผัดပြီးတော့นูกั่วตัวผัดပြီးไอ้โหลลุ่มยอกชินเนาะติชินนี่ซูชินนี่ซูชิมวนน่ะงาลุ่มยอกบีก้าไดมาเนาะพยาคินไอ้กုံอยู่ตั้วบีเจ็งชินนี่ลุ่มยอกบีปูอ๋อเนาะอ๋อดิสึกจั่วละได้ค่ะสึกจั่วละได้คํามาไอ้ดิสึกฉี่ละได้เฉยมาไอ้โหลจ้างสาริแพ้ไอ้โหลเป้ยผัดละวะเนาะเออเป้ยผัดเป้ยผัดคํามาเลยผิดจินซี้ก็เลยฉี่จ้างสาอ่ะเลยเนาะปูပြီးတော့မီးမောင်းထိုးတယ်လို့ဖြစ်တယ်။အာဆရာဘလို့လည်းမသူကျင်းတက်တဲ့ထဲမှာချူထဲမှာရောက်သွားတာပါတိလား။ဟုတ်ပြီ။ချီးမွားကိုတိုက်ခိုက်နေရတာပေါ့။တိုက်ခိုက်နေရတယ်။စိတ်ကိုတိုက်ခိုက်နေရတာ။စိတ်ကိုတိုက်ခိုက်တာလေဆရာ။ဟုတ်ပြီ။ချီးရချီးမွားအဲ့လိုချီးမွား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 နှုတ်ကပတ်တော့လွတ်မြောက်တဲ့ဟာရဲ့နားထောင်ဒါမလွတ်မြောက်နိုင်ဘူးကွာ။အကိုလုံးနားထောင်ခဲ့တယ်ကွာ။တဏျာပြီးတဏျာသွားခဲ့တယ်ဗျာတင်တန်းနဲ့အမျိုးတက်တယ်တင်တန်းနဲ့အမျိုးမျိုးမတက်တဲ့တင်တန်းဆိုရှိမှာမို့တင်တီးရလို့အကုန်လုံးတီးလောက်တယ်ဗျာအဲနင်းမတဏျာရပြောတာနင်းနင်းမြောက်ကူးတဲ့နေရာလည်းမရှိဘူးနော်ဒါပေမဲ့သူတို့ကငါးထဲမှာဘာဖြစ်နေလဲသူတို့မသိဘူးအဲအဲဟုတ်နော်ဆရာလည်းဆုံးပြီတင်တန်းလည်းဆုံးပြီတင်တန်းလည်းဆုံးဘူးမလို့မရဘူးအေးဟုတ်ပြီအဲနဲ့တမီးရနော်ဟာငါမလို့မရဘူးငါဆုံးဖြတ်ချက်ချမယ်အဲငါဘယ်လိုလဲตะนี่จ้ะรอยกจ้าอยู่ก็ผิดล่ะยกจ้าอยู่ผิดล่ะไอ้คําว่ายกจ้ายะตัวอ่ะปะเนาะยกจ้ายะตัวอ่ะ तू อ่ะပြောไอ้မျိုးนินบ่เนาะนินไอ้လိုမျိုးစိတ်ผิดล่ะလို့ရှင်ငါ့ကိုပြောငါပြောเออแล้วငါนีลานี่ผิดตึกไปมั้ยผิดไปมั้ยสรดีวิดีโอเช็คเนี่ยไอ้ลูกผิดติจ้ะเลยปะเออๆๆแต่ถ้าไม่แม้จ้าล่ะไอ้คําဒီအရာကလေညွန်လာတာသူတို့မဖြစ်ခင်မှာတော့ strong ဖြစ်တယ်လူဖြစ်ချင်အရန်ဖြစ်ချင်တာအရန်ဖြစ်ချင်တာဒါပေမဲ့ဖြစ်သွားပြီးတော့ဖြစ်သွားပြီးနောက်ကောင်းမှာအရန်ညွန်ပြီးတော့ကိုကိုညွန်ကိုကိုလည်းညွန်တယ်နောက်ပြီးတော့ကြောက်လဲကြောက်တယ်နောက်ပြီးတော့ order bus လည်းမကြည့်ဘူး order bus လည်းမကြည့်ဘူးနောက်ပြီးတော့ကိုကိုလည်းအပြစ်တင်တယ်ဘာကြောင့်ငါတို့လူဖြစ်တာလဲဘာကြောင့်နော်မလုချင်ဘဲနဲ့ဘာလို့လုရလဲလုရတယ်လေအထက်မှာမလုချင်ဘူးဒါပေမဲ့လွမ်းမိုးနေအဲဟုတ်တယ်ဟုတ်တယ်နော်ဆရာဟုတ်တယ်အဲ့ကျွန်တော်မြအဲ့လိုလုံရင်လုံရင်လုံရင်လည်းဆုလည်းတောင်းနေလေနော်ဖခင်ကိုအနန္ဒယေရှုသမီးကိုကယ်ပါအဲသမီးကိုကယ်ပါအဲနော်ဆုတောင်းတောင်းရင်တောင်းရင်တဖြည်းဖြည်းဖြည်းတဲ့အဲ့ဒီအရာကလည်းလုံမြောက်လာလုံမြောက်ပြီးတော့နောက်ကျတော့လုံးဝမလုပ်ချင်စီဖြစ်သွားဟောဒါကငါနဲ့ပေါမမဆိုင်ပါလားဒါကနော်ငါ့ကိုလဲစားထားပါလားယွန်စရာကောင်းတဲ့အရာပါလားဆိုတဲ့အရာကိုကိုကိုဘယ်လိုပြောပဲလဲအတန့်ကြိုက်လာကွာမလုတ်ချင်တော့လုံးဝမလုတ်ချင်တဲ့အချိန်ဝိညာဉ်ပြောင်းသွားတာဝိညာဉ်ပြောင်းတော့အဆင့်ကိုရောက်သွားခရက်ကတဖြည်းဖြည်းခွာချတာဂျုံတိုင်းကြီးတော့မဟုတ်ချက်ချင်းတော့မဟုတ်ဘူးခွာချပြီးတော့နောက်တော့အဲ့ဒီအရာကိုလုံးဝလွတ်မြောက်သွားအဲ့ဒါကျွန်တော်လွတ်မြောက်သွားတဲ့အခါမှာသူများကိုကြည့်တဲ့အခါမှာအဲ့ဒီမျိုးသူများအဲ့ဒီအမောင်မိုက်မှာကျင်နေခဲ့တယောက်ခဲ့တယ်တည်တယ်သူတို့စကားပြောလိုက်တာနဲ့ဘလို့အမူအရဆိုတော့အဲ့ဒီစိတ်ရှိတယ်ဆိုတော့တည်တယ်ไอ้ติ๊กอ่ะกูก็ตุกกูลุ่มหยอกค้านสิฉิだแม้จนเรามาจนเราอ่ะลุ่มหยอกชิมกูปี้နိုင်น่ะเออเนาะเยชูเวลุ่มหยอกชิมปี้နိုင်เลยไอ้เหี้ยงาตุกกูซูเวตองกูกูเลยไม่เปียวปะเยติอูเออกูอ่ะลงว่าลุ่มหยอกตัวอ่ะโหตะเนี่ยเสียยะนึกกว่าตัวดิสปัจจีแท้มาตนเท่ล่ะวะเนาะติ๊ก
အချိန်တန်လို့အချိန်တန်ပြီးတော့အတီးရမတီးလို့ရှိရင်မင်းကိုအဲ့ဒီစပယ်ကြည့်သေးပါဘာမမဲမဲအောင်အတီးတစ်ခုကိုပိတ်ထည့်အဲ့ဒီအချိန်မှာကျဉ်ကျက်တာကွာအဲ့ဒီအရာကတမျိုးလေးလုံးဝထိုးသူဖြစ်သွားအဲ့ဒီအရာကဘယ်လိုပြောမလဲတမျိုးဘဝကိုပြောချင်စိတ်ကိုပြောချင်စိတ်ပို့ဖြစ်လာလုံးဝကိုပွန့်သွားတာပွန့်သွားတာပွန့်သွားတာအဲ့ချိန်မှာတမျိုးပြောမယ်ဆိုဆရာကိုဆုံးဖြတ်ချက်ဆုံးဖြတ်ချက်ဆရာမပြောရင်မရတော့တင်ထားလို့မရတော့လုံးဝတင်ထားလို့မရတော့ပြောနေဆိုတားလည်းမရတော့တားလည်းမရတော့တော့တူတားမရတော့မရတော့ကိုဘာလို့ဆိုရဲကိုအဖြစ်ပေါ်တော့လူမြောက်မဲ့လူအများကြီးရှိလေဆရာတင်မလားတမီးအခုဆိုတမီးလူမြောက်ပြီကွာဆရာနော်ကိုဆိုရင်တမီးဆိုဒီထက်နေလူမြောက်သွားပြီတော့အဲ့ဒီထက်မှကျင်နေတဲ့လူတွေကိုကိုလူမျိုးလူကိုထလာခဲလို့ပြောချင်တယ်ဘာလို့ဆိုဖခင်တခင်ကငါတို့ကိုအစမှာကတော့အဲ့ဒီညာနဲ့ကျင်းနေမှာပဲဟုတ်နော်ဆရာလူတိုင်းကတော့လူတိုင်းကအဲ့လိုမောင်မိုက်ကျန်းစာမှာရှိပြီးသားအဲ့ကော်လာတွေတုံးမှာဆိုရင်အထက်အရာမှာအထက်တုံးကမင်းတို့ကငါတို့ကမတရားတော့မေထုံမနာလို့ချင်းတုံးဝင်သူချင်းလူတက်ချင်းအကုန်လုံးကျင်းနေခဲ့မှာပဲလို့ပြောထားပြီးပြီဒါပေမဲ့မင်းတို့နဲ့အဲ့ရနဲ့ဘာမှဆိုင်ဘူးဖခင်ပြောလေနော်ထလာခဲငါသားတမီးတွေငါရဲ့သူတို့တမီးတွေငါချစ်တဲ့ငါအသွေးတော်နဲ့ယူဝင်ပါမင်းတို့နဲ့မဆိုင်ဘူးထလာခဲဆိုအဲ့အရာနဲ့ပေါ့နော်ဖះကခေါ်နေခေါ်နေတယ်အာမေအာမေအဲ့တော့မနော်အခုတော့တမီးရတော့လူမြောက်သွားလူမြောက်သွားဟုတ်ဝါမြောက်သွားပြီလာဝါမြောက်သွားဆိုတော့အရင်တော့ကတော့ကြိုက်တယ်ကြိုက်တယ်ချစ်တယ်နော်ပြီးတော့စိတ်လည်းတောင်းတတယ်တောင်းတတယ်အခုကတော့စိတ်တောင်းတတိုင်းမှာလည်းဖះနဲ့ဖြေတိတ်တယ်ဟုတ်တယ်ချီမွားနဲ့ဆုတောင်းနဲ့ကြဆန်းဖတ်တယ်တဖြည်းချင်းကိုယ်ကိုထိန်းလာတတ်တယ်ဟုတ်တယ်ထိန်းလာနိုင်တယ်နောက်တော့လုံးဝယူသွားတာဆရာယူသွားငါနဲ့ဘာမှမဆိုင်ဘူးငါကတန်ရှင်တော်သူယေရှုအဖင်အတွေးတော်အဖင်ဆိုတော့အဲ့ဒီအတွေးတော်ကတဲမှာတကူဖြစ်သွားတယ်ဆိုတော့ယေရှုပြောတဲ့စကားကလည်းပြောပြီးတော့မာရီကရောက်လာတယ်ဆိုတော့เนาะဆိုတော့တမီးလည်းမာနီတို့မြင့်မြတ်တဲ့မိမဖခင်ကချီးမြှောက်နေတာဖြစ်တယ်เนาะတမီးဆက်လို့အလင်းပေးပါတာမျိုးကလူတွေအခုဖြစ်ကလွယ်တယ်လေเนาะဟုတ်တယ်မက်ဆန်ဂျာနဲ့လည်းဖြစ်နိုင်တယ်ဆိုတော့ line ပေါ်လည်းဖြစ်နိုင်တယ်ကိုကိုလည်းဖြည်နိုင်တယ်ဆိုတော့အမျိုးမျိုးပေါ့နော်ဒီခေတ်ကလည်းနော်တခါခါအိမ်ထောင်ရှိနေတော့မှနော် line ပေါ်မှာဖြစ်ကြတာပဲဟုတ်တယ်နော်ခိုးပြီးဖြစ်ကြတာပဲဒါမျိုးမလွမြောက်တဲ့အတွက်အများရှိပါလိမ့်မယ်ဆိုတော့တမီးအခုတက်တက်ခံချင်းအားဖြင့်လူတွေမြောက်မြောက်ဆိုလွမြောက်မှာလို့ဆရာယုံကြည်တယ်နော်တမီးကိုလည်းဖျားတာရေးတုံးပါစေအာမင်โอเคနော်တမီးနော်โอเค thank you ပါဟုတ်ကဲ့အာမင်